Okay. Which one would be tightest in here, no? Hello. They are video. We have DJ, BBC, DVB, VOE, RFE. But you might be tightest in the diamond who made a mission city. But DJ. Okay. So, 这样上面了。OK。哦，对，UK嘛，所以，对，Labour Party啊，安娜没压的嘛，都嘛，比如说，的，所以啊，的，库也不能当，别总都破产了些。And你说你呢？那他们上，上下午议员，比如说，Labour Government，会不会事情是完了？ ဒီဟာဖြစ်လို့ဆက်စပ်တဲ့တော့ခုဆိုလို့ရှိရင်ဒီတဲ့အတိုင်းဟိုအကျိုးပါတီကနေ့စနေနေ့ရောက်ပဲရှိသေးတယ်နေ့စနေနေ့ရောက်ဆိုတာဟာတကယ်တော့6အကျော်ရဲ့မှာဆိုလို့ရှိရင်တိတ်နာတယ်လို့ဆိုနေတယ်အဲ့တော့ဒီနေ့စနေနေ့ရောက်ခုပြည်သူမှာဆိုလို့ရှိရင်ဟိုရှာတို့ကောင်ဆိုတော့အများဖြင့်အရွေးချယ်ခံကိုယ်စားလေးနဲ့ဖွဲ့ထားတာပေါ့ဟိုအကျိုးအရွေးချယ်ကိုယ်စားလေးအရွေးချယ်ခံကိုယ
이제 이 소야 핀란드 어퍼 에시스라고 저하고 내가 이제 가면 코티로 디 디더버디아우로 돼 ဒီနေ့ညရဲ့အုပ်ဒီလုံမယ်လို့ပြအရင်မှန်းထားပါတယ်ဒါနိုင်ငံတကာကိုလည်းဒီနေ့ညရဲ့အတွက်ပေါ့လေညီမတို့ပြတောင်းဆိုတာဆိုတော့အခုခီးစင်မှာပေါ့နော်ကျွန်တော်ဝေးနေပြည်နိုင်ငံခီးစင်မှာသူတို့ကကမပြီးဒီနေ့ညရဲ့အတွက်ရောင်းစားစီကိုဘယ်လိုဖြည့်ရမလဲအဖြစ်ပြီးတော့ကိုညီမတို့ပြောပါလိမ့်မယ်ဟုတ်အတတ်နိုင်ဆုံးကိုညီမတို့ပြောတာပေါ့နော်တကယ်တော့ဒီလိုဟာမျိုးဆိုတာဟာခရီးပေး
Dai bukro kiri pelu me. Ho halu me di halu me sura. Tujuan nengai itu mari aro. Dilo dilo kiri pelu aku. Nengai ye cuan cepu rotine. Jadi cuma ni nero dah. Biru leu Malaysia ayo pelu tine. Ko dekai tinai melu. Kutine kiri yo mabia. Tapi di nengai ni ada dua di ni. Memang nengai ma biru ni nyai jasib itu. Tapi nengai tu kiri me sura kiri hai. Nalu aku telu cuan. Okay, I'm going to go to the video. ดำเนินการอะไรปามาขึ้นมั้ยสมมุติว่าอเจนจิงคําว่าเดียวเดียวได้เคสอ่ะขึ้นไปถ้าเล็กด้วยจ้าจ้าเฉยนี้ก็ขึ้นไปแล้วเดี๋ยวเราอ่ะดีไทม์เนี่ยอะตมรายเล็บปามั้ยตําเราเล็บปามั้ยถ้าเป็นปิ๊ดเปลี่ยนเลยอีกด้วยอเจนจิงสงฆ์อ่ะปิดสุปาหมดปิดสุอ่ะปิดเปลี่ยนไปเลยลงมาบอกมาจงคิดรู้เสียดียงคิดหมดอย่าข่ายๆมาๆเนี่ยเสร็จไปแล้วยัดติดตัวมั้ยสมมุติว่าดิปิ๊ดเปลี่ยนไปอีกครับขึ้นไปเลยนะสมมุติว่าปิดส
Okay. The video journalist Jim Aung ma. Okay. And you again down my Jim Aung ma saka nene le we de kha cha English ni ni lo ya ma ba. Tama lo we de de me. Okay. Dasu and it's such an honor. Tama lo we de de me ba sa bene and you again on young kong kong ni ba de and you di ni tui da le. And you struggles you my whole life ni bu da a job bu da so in your honor phit ba de. On Voice of America เนี่ย Auntie Long my editor อ่ะ so จิมอง name จิมมาเลย Auntie BOEO America Line BOEO login嘛 on record ชีบาเลยเนาะเอ้าตะคู่นี้เองเลยตรงเลยนอกตะคู่อ่ะ what is one life lesson you've learned throughout all of your years and especially with your recent trip abroad have you learned anything มาเลยเว้ยบาสวยเอ้อတော့ဒီအချိန်မှာဟိုပြောရမယ် မမနိုင်ငံကထွက်လာတဲ့လူတွေကကိုယ့်ရဲ့မိခင်ဘာသာစကားကိုမမေ့ဘူးကြိုးစားတယ်။ဒါဆော့ဆော့ကဟိုဒီမှာပြောခဲ့တယ်လို့ပဲပေါ့နော်။
ကိုရောက်တော့တဲ့နိုင်ငံရဲ့ဘာသာစကားကိုကျွမ်းကျွမ်းချင်းချင်းပြောနိုင်တယ်ကိုယူစရာဖြစ်တယ်ဒါနဲ့ကိုယ့်ရဲ့အမိဘာသာစကားကိုပြီးသွားတယ်ဆိုတော့ကိုယူစရာမဟုတ်ဘူးအဲ့တော့ဒီဟာကိုတော့ထိမ့်သိမ့်ကြပါလို့ကျွန်မအနေနဲ့ဟိုမိသားရခံရစီနိုင်ငံတခြားနိုင်ငံတခုရောက်သွားတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ကဘာပို့ပြီးတော့ကြီးသွားပို့ပြီးတော့ကျပြန့်သွားတယ်လို့ပြောတယ်အဲ့ဒါနဲ
ဒီမပြုတ်မေအပေါ်လို့ရှိတာကိုသူတို့ထောက်ပြနိုင်တယ်အဲ့တော့ဒီလိုအပေါ်လို့ထောက်ပြနိုင်ဖို့အခွင့်အရေးမပေးတဲ့အခါကျတော့
ဥပဒေပြုတ်ပြီးမဲ့တဲ့အခါမှာဥပမာဆိုရင်လူသမားဥပဒေနဲ့ပတ်သက်လို့ဆိုရင်တချို့လူသမားဆိုင်ရာကိစ္စတွေကိုစိတ်ဝင်စားပြီးတော့နှိမ့်ပေါင်းများစွာအဲဂရုစိုက်အာယုံပြုတ်လုပ်ခဲ့တဲ့သူတွေကဆိုရင်ဒီအပေါ်လူလေးတွေထောက်ပြတာပေါ့နော်အဲ့တော့ပေါ်လူလေးတွေထောက်ပြတယ်ဆိုရင်ဒါတွေပြန်ပြီးပြောင်းဖို့ဆိုရင်တစ်ခါပြန်ပြီးတော့ဒီဟိုလွတ်တော်တွေကနေပြီးတော့ပြုတ်ပြင်ဖို့လုပ
Okay. Thank you. Thank you. Thank you.